ဒီကတော့ဇန်ညုံပေါ့အဲခုနှစ်ကြိမ်ရှိပြီဇန်ညုံရေးရတာအဲဆိုတော့80ရာခိုင်နှုန်းကမင်းသားမင်းသမီးတွေကအင်္ဂလိပ်လိုပြောမှာ International Movie လည်းဖြစ်တဲ့အတွက်ဇန်ညုံကိုတော်တော်လေးကို serious ပေါ့ဒါဇန်ညုံကိုဥဆောင်ရတာတော့ဒေါက်တာမောင်နေလွင်နဲ့မင်းသားမောင်မောင်နဲ့ပေါ့မင်းသားမောင်ဇန်ညုံအရင်အာတန်နောက်တစ်ခုကဒီကားကထူးခြားတာကလူတယောက်ဖြစ်လာရင်ဘွားကြီးမှာသူနေတဲ့ဒေသမှာထူးခြားအောင်အကောင်းဆုံးဘာတွေလုပ်မယ်ပတ်ဝန်းကျင်အတွက်ဘာတွေပေးဆက်မယ်ဘွားမှာကောင်းကောင်းဆိုးဆိုးဘလိုပဲရှိရှိကြံနေတဲ့ဟာကိုရွေးရမယ်ဆုံးဖြတ်ချက်ပေါ့နှလုံးသားနဲ့ရွေးမလားအုံနောက်နဲ့ရွေးမလားဘာသာရေးနဲ့ရွေးမလားဘာနဲ့ရွေးမလဲအဲ့သူတို့အတီးအတီးဒီထဲမှာပါတဲ့ဇက်ကောင်တွေပေါ့နော်ဂျေဝန်ဂျီဝန်ဟလာစနိုးအုံးမချီပါနော်တန်ကြော်တဲ့အောင်သူတို့ရွေးချယ်သွားတဲ့ဆုံးဖြတ်ချက်တွေကအရန်လှတယ်အဲ့ရရင်တော့အလွန်လှပတဲ့ပန်းတပွင့်ပွင့်လာတာပဲဒီလိုမျိုးရိုးရိုးချိုက်ခွဲဇလံမဟုတ်ဘူးနောက်ပွင့်လာတဲ့ပန်းကတိမ်နေရဲ့အပေါ်မှာရှိတယ်ချင်းတောင်လိုပေါ့ချိလိုက်ရင်တော်မချိလိုက်ရင်တိမ်နေရဲ့အောက်မှာအိမ်နေရဲ့အောက်မှာဒါကျွန်တော်ရဲ့အဓိကဇလံဖန်တီးချက်ပါနောက်တစ်ခါလွန်ခဲ့တဲ့10နှစ်လောက်တည်းကခင်တဲ့ဂျောင်းမွန်ချာပေါ့ဂျူဂျီဥက္ကရနဲ့ကခါရီဘိုင်စကူဘီယာနဲ့ခင်နေတော့တိုးတွေဒီချိန်မှာကိုရီးယားမြန်မာနှစ်နိုင်ငံချစ်ချီကားရိုက်မယ်ဆိုတိုးဘက်ကနိုင်ငံတော်အကြီးအကဲတွေလည်းတင်ပြတယ်ကျွန်တော်လည်းကျွန်တော်ရဲ့သက်ဆိုင်တွေတင်ပြပြီးတော့ဒီကားကိုရိုက်တာရိုက်တော့ဘဝမှာအောင်မြေပေါ့နော်အောင်မြေကတော့ရခိုင်ရဲ့ချင်းတော်ရဲ့ရှိရလေရခိုင်ကတော့ရဲမပြင်းတဲ့ကားကြီးကရက်သွားတယ်အချိန်နေရပါနော်ချင်းတော်ကလူတွေကကျွန်တော်တို့ရဲ့ဆွေမျိုးတွေလိုသဘောထားတယ်ကျွန်တော်ရဲ့ဒူနိုင်မမီအကယ်မီအများကြီးရခဲ့တဲ့အချိုးချတောင်မှန်သချင်းတွေကြောင်ရအများကြီးပေါ့အခုတစ်ခေါက်သွားတော့လေဒီဖလန်ဟာခါတီထိန်ထန်တလန်အကုန်လုံးကလှိုက်လဲကျိုးဆိုတယ်ဆိုတော့အဲ့ဒေတာကြီးကိုရွှေ့လိုက်တာဇက်ခါရဲ့80ရာအာ sorry 40ရာခိုင်နှုန်းကချင်းတောင်30ရာခိုင်နှုန်းကကိုရီးယားဆိုလ်ဖူဇန်ကွမ်ဂျူနောက်မန္တလေးနောက်ရန်ကုန်နော်ဝင်းဝန်ရှိရအဲ့ချင်းတော်ရင်တော့အစင်းစင်းပြိုင်လာတာမြန်မာနိုင်ငံမှာအောင်မြင်ဆုံးအဆိုပြိုင်ပွဲပထမဟိုစကူသွားနိုင်ပြီးကိုရီးယားမှာသွားပြီးပြန်ရတဲ့အဆင့်ထိရောက်သွားတော့ပေါ့နော်တော်တော်ခက်တယ်ဗျာကျွန်တော်ကိုရီးယားကို3ခေါက်တောင်သွားရတယ်တယောက်ကအလွန်ချမ်းသာကြွယ်ဝတဲ့တထေသားအုံနောက်ကစီဝါရောလှုပ်ချင်တယ်စမတ်ကြကြနေချင်တယ်စိတ်လည်းနည်းနည်းထန်တယ်နောက်တယောက်ကနုပ္ပာဆန်တယ်အရန်ချစ်တတ်တယ်တဘွားတရားတွေပကြီကားတွေကင်မရာရိုက်ချက်တွေကိုယ်တိုင်လည်းပကြီဆွဲတယ်ကလေးတွေလည်းချစ်တတ်တယ်ချင်းတောင်ဝင်ရောက်လာတဲ့အခါမှာသူ့ရဲ့အသင်းနှလုံးကပို့ပြီးတော့သူ့ရဲ့ဘဝကြီးကနိုချာရှင်သန်လာတယ်အဲ့ကာရက်တာတွေခွဲရနောက်ဝင်းမွန်ရှေဆိုတာထရမာရထားတဲ့မင်းကလေးတယောက်ရဲ့လောကကြီးကိုမြင်ဆိုင်ရဲဘူးလူတွေနဲ့မတွေ့ဆုံရဲဘူးတတိယဘဝကိုရှင်သန်နိုင်အောင်ရပ်တည်နိုင်အောင်ခွန်အားတွေရှိလာအဲ့ဒီမှာဒီရာမို့ဆက်ထားတဲ့ချင်းကကျွန်တော်ဘဝမှာအကျိုက်ဆုံးပဲအာနေနေဆိုထားတာတော်တော်ကောင်းပါတယ်ကျွန်တော်မကြခင်အာ Facebook ခိုင်းတော့ကျွန်တော်အမည်လေးပေးပါအဲ့တော့ဒီချင်းရဲ့အတိတ်ပဲကလာမင်းရဲ့ကောင်းရဲ့ကျဲမိမိကိုမိမိအာခံစားနေရတဲ့အမောင်တွေကခံစားမှုရဲ့အားရှိအောင်ရဲ့ဘဝကိုဘယ်လိုရပ်တည်မယ်ဆိုတဲ့အကြောင်းပေါ့နော်အာရိုးချင်တော့ဒါသမီးရိုးချဖွဲ့ဆိုမှုပဲဒါပေမဲ့အတန်ရစာသားရဲ့တည်ဆူမှုရဲ့ music ကိုနားထောင်ကြည့်ပါကျွန်တော်တော်လေး recommend ပြပါဒါကတော့ဝင်းမုံရှိ character ပေါ့ထန်ဆိုတာကတော့ချင်းတောင်မှာကျမ်းမာတဲ့တန်ဆွမ်းနဲ့ထွားချိုင်းနဲ့ဆုံးဖြတ်ချက်စိတ်ထက်ခိုင်မာတယ်စကားကိုပွင့်လင်းချမ်းသာပြောတယ်ဒါနှလုံးသားအရင်လှတယ်ကြောက်ထက်အောင်ပေါ့နော်သူဒီဟာမှာ character တစ်ခုနဲ့သွားပါမှာအခုစရင်အားချဖို့ကောင်းတယ်လေအလာဟိုရခိုင်ကညီလေးဆိုရင်လည်းဟိုမြန်မာတနင်္ဂနွေလုံးတဲလုံးဖြစ်သွားတာအရာဝေတန်းကပြောပြအောင်ဆိုလဲအဲ့လိုပဲချင်းတော်မှာလည်းအစိုးရန်ကောင်းတဲ့လူတွေရှိရလေသူတွေလည်းအားကြအောင်တနင်္ဂနွေလုံးမှာရှိတဲ့လူတွေအားကြအောင်ဒီကားကိုကြည့်တဲ့ကဘာရရှိတဲ့လူတွေအားကြအောင်မဖြစ်တဲ့ဥစ္စာဘာမှမရှိဘူးပထမဆုံးခြေလမ်းကိုစလိုက်ရင်ချင်းဘဝမှာခြေလမ်းမောင်းမြောင်များစွာပြတ်တန်းခဲ့ကျွန်တော်လည်းငယ်တော့ကဒီလိုပဲကြောင်းသားလေးပဲလေအဲ့တော့ခုထိဒီလိုပဲပြတ်တန်းခဲ့ရတာပေါ့နော်တကူကလေမင်းသားကတော်များပြောင်းလိုက်တယ်ကျွန်တော်ရဲ့85ရာခိုင်နှုန်း frame နဲ့ system နဲ့အားလုံးပြောင်းလိုက်တယ်အဲ့ဒီအတွက်အာ
အဲ့ဒီအတွက်ကျွန်တော်ဟို conference မှာမေးစေချင်တယ်เนาะအဲ့တော့55ရက်လောက်ပြောင်းလိုက်တယ်ပြီးရင်နေပုံတိုင်းဆိုပုံပြောပုံဆိုပုံကျွန်တော်အများကြီးသူကပြစ်ပြင်းတယ်ဆိုရင်တော့ဒါဆိုပေမဲ့အလုံးအကူရတဲ့ဟိုလူတယောက်ပေါ့เนาะအများဆုံးလက်လွှဲနိုင်မယ့်လူတယောက်ရောက်လာပြီလို့